ကျွန်တော်တို့ဒါနေပြီးတော့ကောင်းစီနေမြေဒါညိုပင်ကြီးရွာပေါ့ညိုပင်ကြီးရွာနားမှာကျွန်တော်တို့ဒါငလင်လိုက်ဖြတ်သွားနေတယ်ဒီမှာကျွန်တော်တို့ရခိုင်တော့ကျွန်တော်ဒီလမ်းသွားရင်တော့ဒီလမ်းမကြီးရောတစ်ဆက်နေအခုဒီမှာလမ်းမကြီးဟသွားတယ်ဟိုကနေ့ဒီမှာလမ်းလွဲသွားသလိုဖြစ်သွားတယ်အဲ့တော့ငလင်လိုက်ဖြတ်တဲ့နေရာကိုကျွန်တော်ပြဒီမှာဒါငလင်လိုက်ဆိုင်းဖြတ်တဲ့နေရာသူကတိုင်းကကျွန်တော်တို့ဒီမှာလမ်းမြင်ရတယ်လမ်းမြင်မှာလမ်းကြီးဟိုပြခြေမွားသွားတယ်ပြီးရင်ဒီလိုင်းကဒီဘက်တက်ကိုဖြတ်တယ်ဒါဒီရဲ့အချိန်ကကျွန်တော်ဘယ်ထိဖြတ်လဲဆိုတော့ကျွန်တော်ဒီရဲ့အချိန်ကဘယ်ထိဖြတ်လဲဆိုတော့ကျွန်တော်မသိဘူးဗျာဒါပေမဲ့မြင်ရတာဒီမှာလိုင်းကတောက်လျှောက်သွားတယ်ဒါနေပြီးတော့ကောင်းစီနေမြေညို့ပင်ကြီးပါဟိုကျွန်တော်လမ်းဆိုလဲဒီမှာဒီဘက်ဒီဘက်လွဲသွားတယ်ဖြတ်တဲ့နေရာဒီမှာကျွန်တော်တို့ဒါငလင်လိုက်ဖြတ်တဲ့ line ဖြတ်တဲ့နေရာပေါ့ line ဟိုမှာငလင်လိုက်ဟိုမှာမြင်ရတယ်ကျွန်တော်တို့ဒီကနေကြည့်လိုက်ရင်ဟိုဘက်ကိုတမျောတကောတွေ့ရတယ်ဒါနေပြီးတော့မှကျွန်တော်တို့ငလင်ဘယ်တော့ပြင်းထန်သွားလဲဆိုတော့ပြတာပေါ့ဗျာဒီမှာလမ်းဆိုရင်လည်းဟိုဘက်ဒီဘက်ကတလို့ကျွဲသွားတယ်ပေါ့ဗျာအရင်တော့ဒီလမ်းမကြီးကဆက်နေတယ်ကျွန်တော်နေပြီးတော့မှငလင်ပြင်းထန်သွားနှုတ်ခတ်ခဲ့တဲ့နေရာနဲ့ line ဖြတ်တဲ့နေရာဒါလေးကိုကျွန်တော်ရိုက်ပြတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ